ဆောက်ရမှုဆောက်ရချက်ဆောက်ကန်လို့လျှောက်နှံတယောက်သေးပဲနေတော့မယ်နေလျှောက်လို့သွားနောက်လန်းမင်းရဲ့စင်ကစူတဲ့ဘွားကိုဘဲတကာနဲ့လျှောက်လန်းဆောက်ရန်ထူးဆန်းနဲ့မိကလေးနေကျင်တွေဖြောက်ဆန်းငါလို့နေပေါ်နားလည်မှုနဲ့လျှောက်ပေးကြမထင်လားဘယင်မနေကဆင်လာရှင်မှခုသိဆုံးသွားပြီမင်းကလာရောက်မိကလမ်းမှလျှောက်ဆက်ဗီဒီယိုတဲကမင်းသားလေးပင်ငှက်ငယ်ဘုံနဲ့ကြတာပြင်းပြပေါ့ဘေးသွားမောင်ခုံးန
်လဲမင်းမကငါ့ကိုနှုတ်ပိတ်သွားကံစီမရတိုင်းမောကျုပ်စိတ်ချဒီချစ်တို့ပြတ်သုံးအချင်းရောက်ခဲငါနှလုံးသားဆုံးပြတ်ချီဝါလဲစိတ်ကူးနဲ့အိမ်မအားလုံးနဲ့ပြတ်စီလို့ငါရဲ့ဝင်းစုံငါချစ်ကိုယုံလို့စုံစားခဲ့တနည်းတော့ဒီမဲငါချစ်ကနိုင်မဲ့ဘယ်အတွင်းနဲ့ဘယ်လိုစဉ်းစားမြင်သွားသွားလဲငါရဲ့ဝင်းစုံတို့ပြတ်တော့အချင်းရောက်ခဲငါနှလုံးသားဆုံးပြတ်ချီဝါလဲစိတ်ကူးနဲ့အိမ်မအားလုံးနဲ့ပြတ်စီလို့ငါရဲ့ဝင်းစုံငါချစ်ကိုယုံလို့စုံစားခဲ့တနည်းတော့ဒီမဲငါချစ်ကနိုင်မဲ့ဘယ်အတွင်းနဲ့ဘယ်လိုစဉ်းစားမြင်သွားသွားလဲငါရဲ့ဝင်းစုံ